Welcome to the Voice of America in Burmese. Mingla Najama Dora Shinyashi, American Diranzu, Washington DC, Nurogani, Natasha Shikuni, Jonah Nayet, Sunny Yabai, viewing Yamabai season ago, Yamasano de Yako, Nagani, Senai, Tilumida, Sako, Sakuna Sanga, those are Ning as a dinner, Lilamida, Diago Zerugani, Tayai told me, Bini Babishin. ဒီနေ့ညကအစီအစဉ်မှုကကျမဆုမမရှင်ကျမတင်ကြီးထိုက်ပါရှင်အမေရိကန်နဲ့မြောက်ကိုရီးယားထိပ်သီးဆွေးနွေးပွဲဖြစ်လာမယ်လို့သမ္မတထရန့်ကပြောဆိုလိုက်ပါတယ်စင်ကာပူကလွန်ကျွေးဆရာရှန်ဂရီလာဒိုင်ယာလော့ဂ်မှာတော့ရိုဟင်ဂျာရေးကိုအလေးပေးဆွေးနွေးခဲ့ကြပါတယ်ဒီသတင်းနည်းနဲ့အတူထိတ်ဆက်ရောက်သတင်းတွေကိုနားလည်အတူကြည့်ညပါမယ်ရှင် ဟုတ်ကဲ့ပါရှင်ဒီညပိုင်းသောတာရှင်နေနားဆင်ရမှာကတော့ထိုင်းနိုင်ငံတဝမ်းဒီစစ်စနစ်၃နေရာကိုထိုင်းဆိုရက၁၄ရက်လုတ်တဲ့အချိန်မှာနိုင်ငံသားသား၄၀နဲ့၄ယောက်ကိုလူကုန်ကူးမှုမှုကင်းနေတဲ့ပတ်သက်ပြီးဖမ်းပါတယ်မြန်မာနိုင်ငံသား၇ယောက်နဲ့ဒီထဲမှာဖမ်းခံရတဲ့သတင်းကိုနားဆင်ရဖို့ရှိတယ်လို့စနေညတိုင်းတင်ဆက်ပေးနေကြအပတ်စဉ်ခန္ဓာတွေထဲမှာတော့အစိုးရဒီရန်နေရာအတွ
ဝင်လာတဲ့အကြောင်းမှာနားဆင်ရမှာကတော့နံပါတ်1အပြန်လန်ထင်းကြောင်းနေစနစ်ကျွန်တော်တို့မှာပြည်စုံမှုလို့ရှိရဲ့အချိန်ဒီပေါ်မှာလိုင်ယွန်ကြီးတွေဖြစ်အောင်အပြန်လန်ထင်းကြောင်းနေစနစ်တည်ဆောက်အောင်ဒီနေရာမှာမီဒီယာတွေလည်းနောက်ပိုင်းမှာအပြည့်စုံနားဆင်ရပါမယ်ရှင်။နောက်ဒီမြန်မာတခွင်အစီအစဉ်ဒုတိယပိုင်းနိုင်ဝက်မှာတော့စနေညတဲ့လေလိုက်အစီအစဉ်တွေကိုတင်ဆက်ပေးဖို့ရှိပါတယ်။အခုအရင်ဆုံးကတော့စနေညအတွက်နောက်ဆုံးရသတင်းတွေကိုမတ်တိန်ကြီးထိုင်းနဲ့နန်းလောင်တို့ကတင်ဆက်ပေးကြပါလိမ့်မယ်ရှင်။မြောက်ကိုရီးယားမှာဒုတိယအာဏာရှိဆုံးပုဂ္ဂိုလ်အဖြစ်ဖော်ပြပြောဆိုခံရတဲ့ဗိုလ်ချုပ်ကြီးနဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်တို့အင်ပီရိုသမ္မတယုန်ကန်မှာမနေ့တောက်ချာနေ့ကမိနစ်80ကြာတွေ့ဆုံဆွေးနွေးပါတယ်။အဲ့ဒီနောက်သမ္မတထရန့်ကမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းနဲ့စင်ကာပူမှာဇွန်လ12ရက်နေ့တွေ့ဆုံဆွေးနွေးမယ့်အကြောင်းအင်ပီရိုတောင်ဘက်မြက်ခင်းပြင်မှာစောင့်နေကြတဲ့သတင်းတောက်တွေကိုကြေညာခဲ့ပါတယ်။ဒါပေမဲ့လည်းဒီထိပ်သီးအစည်းအဝေးဟာအစပြုံးမှုတစ်ခုပဲဖြစ်မယ်လို့သမ္မတထရန့်ကဆိုပြီးနျူကလ িয়ার ကင်မဲ့ရေးမြောက်ကိုရီးယားကသဘောတူလာဖို့အတွက်နောက်ဆက်တွဲဆွေးနွေးမှုတွေလိုအပ်ဖွယ်ရှိတယ်လို့ပြောပါတယ်။ဇွန်လ12ရက်နေ့မှာတွေ့ပြီးတာနဲ့တခုခုအပေါ်ကိုလက်မှတ်ထိုးကြမှာမဟုတ်ပါဘူးလုပ်ငန်းစဉ်တခုကိုကျွန်တော်တို့စကြမှာဖြစ်ပါတယ်လို့သမ္မတထရန့်ကပြောပါတယ်အစည်းအဝေးတခုတည်းနဲ့ဖြစ်သွားလိမ့်မယ်လို့ဘယ်တော့မှသူမပြောဘူးလို့သမ္မတထရန့်ကပြောပြီးတော့အဲ့ဒီမှာလည်းအဆုံးသတ်မှာတော့အောင်မြင်မှုရှိတဲ့လုပ်ငန်းစဉ်တခုဖြစ်လိမ့်မယ်လို့ပြောဆိုသွားပါတယ်အဲ့ဒီတွေ့ဆုံပွဲကိုအမေရိကန်နိုင်ငံသားဝင်ကြီးမိုက်ပွန်ပီယိုလည်းတက်ရောက်ပြီးကင်ဂျုံအွန်းရေးပေးလိုက်တဲ့စာကိုတွေ့ဆုံပွဲအတွင်ကင်ယောင်ချိုကသမ္မတထရန့်ကိုကိုယ်တိုင်ပေးအပ်ပါတယ်သမ္မတထရန့်ကအဲ့ဒီစာဟာတိတ်ကိုစိတ်ဝင်စားစရာကောင်းတယ်လို့ပြောပြီးဘာရေးထားတယ်ဆိုတာကိုထုတ်မပြောဘဲတိတ်မကြခင်မှာထုတ်ပြန်ပေးဝင်ရှိတယ်လို့တော့ပြောဆိုသွားပါတယ်ရှင်။ပိုင်နက်နယ်မြေအငင်းပွားနေကြတဲ့တောင်တေးုပ်ပင်လယ်ပြင်တွေကကျုံတွေပေါ်မှာတရုတ်နိုင်ငံဘက်ကစီးရဲအင်အားတိုးချဲ့လာတဲ့လောက်ရက်ကိုအမေရိကန်ကာကွယ်ရေးဝန်ကြီးဂျင်မက်ဒစ်ကဝေဖန်လိုက်တယ်လို့လက်တလောတက်ဆင်လိုက်တဲ့လက်နေတွေဟာဘေးပတ်ဝန်းကျင်နိုင်ငံတွေကိုချင်းချပုံရည်ရွယ်ရင်းဖြစ်တယ်လို့ပြောပါရယ်။စင်ကာပူမှာနှစ်ဆင်ကျင်းပတဲ့ Shangri-La Dialogue လို့ခေါ်တဲ့ကာကွယ်ရေးဆိုင်ရာဆွေးနွေးပွဲအတွင်းစနေနေ့ကအဲဒီလိုပြောဆိုသွားတာပါ။ Indo-Pacific ဒေသနဲ့ပတ်သက်ပြီးတော့အမေရိကန်ပြည်ထောင်စုရဲ့လွတ်လပ်ပွင့်လင်းပြီးကျယ်ပြန့်တဲ့မဟာဗျူဟာတွေကိုလည်းဝန်ကြီးမက်ဒစ်ကချပြခဲ့တာပါ။တရုတ်တို့ရဲ့တောင်တရုတ်ပင်လယ်ဆိုင်ရာမိုးဝါဒတွေဟာအမေရိကန်တို့ရဲ့ပွင့်လင်းတဲ့မဟာဗျူဟာနဲ့လုံးဝဆန့်ကျင်နေတဲ့အတွက်တရုတ်တို့ရဲ့ကျယ်ပြန့်တဲ့ရည်မှန်ချက်ကိုမေးခွန်းထုတ်ဖို့လိုကြောင်းဝန်ကြီးမက်ဒစ်ကပြောပါရယ်။တရုတ်တို့တက်ဆင်လိုက်တဲ့လက်နက်တွေထဲမှာတော့တင်မောဖြတ်မြေပြင်ဝေဟင်ပြင်မီဆိုင်တုံးတွေ electronic ဆက်သွယ်မှုတွေကိုကြားဖြတ်နောက်ရှက်တဲ့ကိရိယာတွေကိုထည့်သွင်းပြောဆိုသွားတဲ့အပြင်ဗီယက်နမ်ကမ်းခြေအနီးက Paracels ကျွန်းတွေပေါ်ကိုဘုံကျဲလျင်တစ်စင်းဆင့်သက်ခဲ့တဲ့ကိစ္စကိုလည်းဝန်ကြီးမက်ဒစ်ကအလေးပေးပြောဆိုသွားပါရယ်။အမေရိကန်ပြည်ထောင်စုနဲ့မြောက်ကိုရီးယားကြားမကြာခင်ကျင်းပမယ့်ထိပ်သီးဆွေးနွေးပွဲအပေါ်ကမ္ဘာကအာရုံစိုက်နေချိန်မှာပဲဒီနေ့ Shangri-La Dialogue ဆွေးနွေးပွဲကတော့ Indo-Asia-Pacific ဒေသရဲ့ရေရှည်အနာဂတ်ရေးရာတွေနဲ့ဩဇာချက်ထွင်လာတဲ့တရုတ်နိုင်ငံနဲ့ဘယ်လိုဆက်ဆံမလဲဆိုတဲ့ကိစ္စတွေကိုအဓိကအာရုံထားဆွေးနွေးခဲ့ကြပါရယ်။ Rohingya ဒုက္ခသည်ပြဿနာကိုအထူးအလေးပေးကြဖို့ Indonesia ကာကွယ်ရေးဝန်ကြီးကဒီကနေ့စင်ကာပူမှာကျင်းပတဲ့ဒေသတွင်းလုံခြုံရေးဆိုင်ရာညီလာခံ Shangri-La Dialogue မှာသတိပေးပြောဆိုပါရယ်။ရိုဟင်ဂျာဒုက္ခသည်ပြဿနာကိုအထူးအလေးပေးပြီးမကင်တွယ်ဘူးဆိုရင်တော့ကိုရက်တွေဖြန့်ချက်ဖို့အတွက်အစ္စလာမ်ရဲ့အစွန်ရောက် IS အဖွဲ့ကဒီလူတွေကိုစုဆောင်းသွားနိုင်တယ်လို့အင်ဒိုနီးရှားကာကွယ်ဝင်ကြီးကသတိပေးလိုက်တာဖြစ်ပါတယ်။ Selain itu kita juga perlu menaruh perhatian khusus terhadap krisis Rohingya di Rakhine State Myanmar.မြန်မာနိုင်ငံတွင်းကရိုဟင်ဂျာပြည်ပခန့်မှာဖြစ်ထွန်းမှုတွေကိုသတိထားပြီးတော့အထူးအလေးပေးကြရပါမယ်။
ลูกค้าเส้นสานาทาวทามุสัญญาเยกิซากูกุญีทาวปันไปยงเดมาฮอบเฮอาคายมาเยยูสามเยจายามาพิบาร์เดที่ได้ยาวๆมาไกลจนนายบุสุยันโอดีโรคาเดริโกอิสลามิอสุนยาวไอเอสอพเวกาตัวเยกุญยกูพิจเจเดนีเนสุซามยาอยู่ตัวนายบาร์เดลูอินโดนีเซียกาเกวยหุ่นจิกาตรีเปเกราพิบาร์เดอาชาติดาลงจอยสัญญาญิลากันชังกรีลาดายล็อกมา โรฮิงญาดูข้าเดชเนี่ยปัตตบีนั่งยันกันจะเช่นนี้แต่ไอซีอาร์ซีจีเกะกันเลยลงงานสิ่งตรงยากุสูบอยู่เก็บอะไรเป็นลาริสก็ทบทวนจัดตัวเรื่องเบิกเงินลงจมูกชี้ลูกของเด็กคนนี้ท่านนี้เป็นนายสาวเว็บบุ๊กจะใครจะไปกอมชี้จะจำผู้จัดเดทได้ยามาสุยาเป็กกับพี่ว่ามีมีสันสันอากาศเทพพนัยทักปันเป็บบุ๊กลงจมูกสาวเว็บชุดมาจะตั้งรีกูพิมพ์มาทับเอ รู้ตลอดไปยังต้องบอกสารรีกูไอซีอาร์ซีจีเอเกะกับสุนุยเกบาริชเนี่ยมาในงานวิจัยเพิ่มมูลค่าในแบงก์ลาเดชไปกู้ทบทวนจากตัวเรื่องสถานะเหล่าฐานในเปียลามิสเวนอาลงอบเจริญและคำพูดเนี่ยมาเพิกกับสถานะชี้แจงมีดาวลงยุ่งวิจัยไปปกูที่ดังสู่ยงหุ่นยูตังทงอดีตเนี่ยเปียสุจังไรเดอร์สตริงอาพบยาวาเลยสิงคโปร์มาจิ้มปานในเรื่องลงยุ่งวิสัยนิลาคันแชงกรีลาเดลล็อกมาคุลูเปียสุเคราบะยังคันยินเรื่องเชนิริจัง กุหลาบตั้งกายลงงานเสียงตะคุบเพื่อแก้ไขปัญหาดาวน์ชิมูอาร์ทูปีลงงานเสียงอุตส่งลายในเดชเนมิโอพิลานในตลาดสุบีเนี่ยมาสูญยาเมียดาจัมเป้ปกปู่อุตังทงอเมียนแคราบะลูกคนแต่งงูตัวสนาเลี้ยวทานในเปียงโปเมสเวนจินารุในเนลเลคันลูเรสนาชินเรเอรากูลูมิโอสุไลเชนเลมูลูโคสุในตลาดสุบีอเมียดาลงจอยอาจัมเป้อุตังทงอเปียสุเคราบะ ยังใครปีนเรื่องจำเป็นต้องเข้มงวดในปอดตรงเปลี่ยนในเนื้อเชื้อเลี้ยงเอาไปลูกคนยังชอบพามือเรื่องสงสารสิเสบลุลาเด็กกอมเชื่อใจพ่อสิแม่สิจึงกลัวมีมาเพื่อการเชื่อใจเก็บไว้ยังใครปีนเรื่องชอบใจใครรีบบอสปงพอในจารีกับพี่สมมุมชีวะแล้วเรื่องนี้เรื่องลูกเลี้ยงมีดาวลงจอยจำเป็นต้องทงอับเปียสุวาเลยยังใครมีไปมาลูกราชินสานามุสัยปฏิบัติการเรื่องสุรากุมีมาเพื่อการยินสุนิรามหัวจังยังใครปีนเรื่องอาโมสเลนเรื่องอดีตเด็กข้าอย่างนี้รักกุลเลมเนียนจังพ
ဆောင်စန်းစစ်ဆေးမှုမှာတရားဥပဒေနဲ့မညီတဲ့လို့ရတွေပေါက်ခဲ့ရင်အရေးယူမယ်လို့လည်းအမျိုးသားလုံးကြုံရဲ့အကြံပေးကပြောဆိုခဲ့ပါတယ်။ VOA American တန် ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း 9:00ကနေ10:00အထိ လိုက်တိုမီတာ 19kHz 1953 လိုက်တိုမီတာ 25kHz 1783 လိုက်တိုမီတာ 32kHz 9335 နဲ့ပထမနာရီဘက်မှာ လိုက်လံမီတာ 190kHz 1505 တို့ကနေပါထုတ်လွှင့်ပေးနေပါတယ်ခင်ဗျာ VOA မြန်မာပိုင်းစီစဉ်ရဲ့စနေနေ့ညပိုင်းနိုင်ငံတကာသတင်းတွေကိုနားဆင်နေရတာဖြစ်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့ရုရှားသမ္မတဗလာဒီမီယာပူတင်တို့ကြားထိပ်သီးဆွေးနွေးပွဲဖြစ်လာနိုင်ပြီးဒီအတွက်အမေရိကန်သမ္မတအင်ဂျူရိုယာရှိတွေစီစဉ်နေကြတဲ့အကြောင်းဩစတြေးလျနဲ့ကဖော်ပြလိုက်ပါတယ်။ဆွေးနွေးပွဲကိုစီစဉ်ဖို့ရုရှားနိုင်ငံဆိုင်ရာအမေရိကန်တမ်မတ်ကြီးဂျော့ဂျ်ဟန
ဒီဆွေးနွေးပွဲအစီအစဉ်နဲ့နှိစက်သူတွေဆိုရတော့နိုင်ငံခြားကာလရှည်ကြာတည်ရှိနေတဲ့မတူကွဲပြားမှုတွေကိုဖြေရှင်းနိုင်ရည်ရွယ်တာလို့ပြောပါတယ်။2017ခုနှစ်အမေရိကန်သမ္မတရွေးကောက်ပွဲမှာဒေါ်နယ်ထရန့်အနံ့ရာရှိကူညီပေးတဲ့အနေနဲ့ရုရှားကအမေရိကန်ရွေးကောက်ပွဲမှာကြားဝင်နှောက်ယှက်ခဲ့တယ်လို့အမေရိကန်ထောက်လှမ်းရေးအေဂျင်စီတွေကကောက်ချက်ချထားတာဖြစ်ပါတယ်။ ဒါကြောင့်လည်းဒေါ်နယ်ထရန့်ရဲ့ရွေးကောက်ပွဲစည်းရုံးရေးအဖွဲ့နဲ့ရုရှားသားပေါင်းကြံခဲ့တာမျိုးရှိသလားဆိုတဲ့အပေါ်အထူးစုံစမ်းရေးမှုရောဘတ်မူလာဥဆောင်ပြီးတော့စုံစမ်းစစ်ဆေးနေတာဖြစ်ပါတယ်။သမ္မတထရန့်ဘက်ကတော့ပူးပေါင်းကြံစည်ခဲ့တာမျိုးမရှိဘူးလို့ပြောဆိုထားပါတယ်။ဆီးရီးယားသမ္မတဘာရှားအယ်အာဆတ်နဲ့ရုရှားတို့ကမဟာမိတ်အဖြစ်ယက်တည်နေတဲ့အပေါ်မှာရောယူကရိန်းအရှေ
ဆွေးနွေးပွဲချက်နေရာအပါအဝင်စီစဉ်စရာတွေအများပြားရှိနေသေးတယ်လို့လည်းအစိုးရအရာရှိကပြောပါတယ်ရှင်။ Spain attack can social gangsan Pedro Sanchez ga Dignis Nene ma wunyin chou te phye chan de sa chain so ba de. Ayin wunyin chou Mariano Rajoy ga ro pi khe de taok ja ne rong ga lut daw ma ayong ji mishi aso song shown nain khe bi naw ya du ga phe sha khan ga ya da ba. Myo ro Madrid ni ga Zazulia nan naw ma Spain bi yin satama myaw Philip ya shi ma ma chan de sa chain so khe da ba.
Aludoga, Amania, Toyangaze, Shiate, Sanchez, Taukame, Tiachise, Kankame, Tiachosa, Gumene, Jani, Met, the Mero Yavi, Naya Karawa, Sesune, Liku, Tatan Shivipide, Democracy Senate, Dren, Sutoye, Somia Chenet, Tawan Tansanse, Gansang, Ugo, Permazon, James, Yaduga, Pesha, like Dalepi Bare, Winnie Chow, Mario Nora Joya, Bohu, Leia, Wada, Popular Partyga, Party Wenhame, Pawin, Patate, Agri, like Samugo, Pitan, Sin Chet, Chama Kevin now, Winnie Chow, Tatan, Chowne Shivipide, Rejoile, Mekwe. မှာရှုံးနေခဲ့တာဖြစ်ပါတယ်ဆိုရှယ်လက်အလုပ်မှာပါတီအကြီးကဲဆန်ရှက်ကတော့အနာရှင်ဖန်စထရစ်ကိုဖရန်ကိုလက်ထက်အလွန်ထောင်းကိုရာ80ပြည်နယ်နောက်ပိုင်းဒီမိုကရေစီစနစ်ကျင်းသုံးခဲ့ပြီးနောက်နိုင်ငံရဲ့ခွန်အုံးမြဝန်ကြီးချုပ်ဖြစ်လာတာပါအိန္ဒိယနိုင်ငံမြောက်ပိုင်းတလွှမ်းမှာမုန်တိုင်းတန်ကြောင့်အနည်းဆုံးလူ16ဦးသေဆုံးပြီးအပြည့်အစည်းတွေလည်ရှိတယ်လို့အစိုးရတာဝန်ရှိသ
ပြည်နယ်မှာလူ၁၆ဦးသေဆုံးရပြီးအများစုကတော့နိုင်ငံရေးတပ်ပင်တွေပြိုလဲလာကြောင့်ဖြစ်တယ်လို့ပြည်နယ်ရဲ့သဘာဝဘေးဒဏ်စီမံခန့်ခွဲမှုဆိုင်ရာဌာနပြောကွင်းရခပြောပါတယ်။မွန်နိုင်ကြောင့်နယူးဒေးလီမှာတဦးသေဆုံးပြီးမြောက်ပိုင်းမြို့တစ်ခုဖြစ်တဲ့ချန်ဒီကာမှာလည်းတဦးသေဆုံးခဲ့ရပါတယ်ရှင်။ မလေးရှားနိုင်ငံမှာဟွန်ဒါကားပိုင်ရှင်9000တထောင်ကျော်လောက်ဟာချွေးမှုရရှိနေတဲ့တက္ကသိုလ်၏အတွေ့ကိုအစားမထိုးရင်ပြစ်ဒဏ်ပေးခံရမယ်လို့မလေးရှားသက်ရွေးပို့ဆောင်ရေးဝန်ကြီးကပြောပါတယ်။ဒါမလေးရှားနိုင်ငံမှာယင်မတော်တဆမှုကြောင့်တေဆုံမှုတွေလျော့ကျသောအောင်တိတိယောက်လုဆောင်လိုက်တာလည်းဖြစ်ပါတယ်။ယင်မတော်တဆမှုကြောင့်လူခုနှစ်ဦးတေဆုံခဲ့ရတဲ့ဖြစ်ဟာအပြစ်အနာစွာရှိနေတဲ့ကား
ကျွန်တော်တို့မှာပြည်စုံမှုလို့အသက်20-30ရွယ်ကျောင်းသားတအုပ်ဖြစ်ပါတယ်။တဟာတင်းနဲ့အတွင်းဒုတိယတိတ်ဆုံးမှုပါ။ကားလေအိတ်တွေအစားထုတ်ဖို့ကားပိုင်ရှင်9000ကျော်ကိုအကြောင်းကြားပေးမယ်။ပြန်ပြီးတော့အကြောင်းပြန်လာတာမရှိသေးသလိုလိုင်းနာမှုမရှိရင်လမ်းခွန်ဆောင်ခွင့်တက်တန်းသုံးပေးဘူးလို့လည်းတယ်ဆုံးမှုကျောင်းသားရဲ့ဆွေမျိုးနဲ့တွေ့ဆုံခဲ့တဲ့ဝန်ကြီးလောက်ကတယ်ဆုံးမှုကျောင
င်ဆိုင်နေရချိန်မှာပဲအီဂျစ်သမ္မတအဒယ်ဖာတာအယ်စစီဟာလင်းနစ်တာဒုတိယသမ္မတတက်တန်အတွက်ဒီကနေ့ချမ်းသစ္စာကျင်းဆိုလိုက်ပါတယ်ရှင်စနေနေ့အတွက်နောက်ဆုံးသိထားတဲ့သတင်းတွေကိုမတ်တင်ကြီးထိုင်းနဲ့နန်းလောင်တို့တင်ပြပေးခဲ့တာဖြစ်ပါတယ်ရှင်အခုယူဆောင်သတင်းပေးဖို့ချက်တစ်ပုဒ်ကိုတင်ဆက်ပေးကြပါရစေ။ထိုင်းနိုင်ငံတဝက်လုံးမှာလူကုန်ကူးမှုနဲ့ရာဇဝတ်မှုတွေများလာတဲ့အတွက်ထိုင်းနိုင်ငံတဝက်နေရာ83နေရာမှာထိုင်းဆိုရကမေလ31ရက်နေ့ကစစ်ဆင်ရေးလုပ်ခဲ့ပါတယ်။လူကုန်ကူးမှုအပါအဝင်မှုခင်းတွေမှာပါဝင်ပတ်သက်တဲ့နိုင်ငံသား44ယောက်ကိုဖမ်းဆီးခဲ့တဲ့နေရာမှာတော့မြန်မာနိုင်ငံသားက9ယောက်ပါဝင်တယ်လို့ထိုင်းအာဏာပိုင်တွေကဇွန်လ1ရက်နေ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။အပြည့်အစုံကိုတော့ထိုင်းခြေဆိုင် VOA မြန်မာပိုင်းသတင်းတောက်မအေးအေးမှာကသတင်းပေးပို့ထားပါတယ်ရှင်။လူကုန်ကူးမှုတွေနဲ့ရာဇဝတ်မှုတွေမှာနိုင်ငံသားတွေပါဝင်ပတ်သက်မှုတွေများလာတဲ့အတွက်ထိုင်းဆိုရကမေလ31ရက်နေ့မှာစစ်စင်ရေးတရက်အနေနဲ့နိုင်ငံတဝန်းလုံးကနေရာ83နေရာမှာဖမ်းဆီးမှုတွေလုပ်ခဲ့ပါတယ်။ဒီအကြောင်းကိုတော့ဒုတိယရဲမှူးကြီးမစ္စတာဆူရချက်ကွန်ဘဝါကသတင်းတောက်တွေကိုအခုလိုပြောပြခဲ့ပါတယ်။ဒီစစ်စီရေးအတွင်းနိုင်ငံသား44ယောက်ကိုဖမ်းမိခဲ့တယ်ဒီထဲမှာမြန်မာ9ယောက်ပါတယ်သူတို့ဖမ်းခံရတဲ့အမှုတွေကတော့လူကုန်ကူးမှုနိုင်ငံထဲကိုလူတွေခိုးသွင်းလာမှုတွေတခြားရာဇဝတ်မှုကင်းတွေဖြစ်တယ်လို့ဆိုပါတယ်အခုလိုမျိုးဖမ်းဆီးနေတာတွေကိုတုံးမြင်ပြီးလှုပ်ဆောင်နေရတာတွေကတော့လူကုန်ကူးမှုတိုက်ချဲ့ရေးလုပ်ငန်းတွေကိုအရှိန်မြင့်လှုပ်ဆောင်မှုတွေဖြစ်တယ်အခုဆိုရင်ထိုင်းနိုင်ငံထဲမှာဗီဇာတက်တန်းကုန်ပြီးနေထိုင်နေတဲ့နိုင်ငံသားတွေကများလာတယ်။ပုဂိဆိုင်ရာတွေမှာနိုင်ငံသားတွေပါဝင်မှုတွေကများလာတယ်အထူးသဖြင့်နိုင်ငံသားတွေအများဆုံးလာတဲ့နေရာတွေမှာမှုကင်းတွေကျဆင်းဖို့အတွက်ကဘာလက်ခီးသွားတွေရဲ့အသက်အန္တရာယ်တွေကိုကာကွယ်ပေးဖို့အတွက်မှုကင်းဖြစ်မှုတွေလျော့နည်းစေဖို့အတွက်ထိုင်းဆိုရကလှုပ်ဆောင်ပေးနေတာဖြစ်တယ်ဆိုပြီးပြောသွားပါတယ်။တချို့နိုင်ငံသားတွေကလည်းငွေရင်းနိုင်ငံတွေမှာမှုကင်းတွေလုပ်ပြီးထိုင်းနိုင်ငံထဲမှာခိုးလုံနေထိုင်နေကြသူတွေလည်းရှိကြပါတယ်ဒီအတွက်ထိုင်းအစိုးရအနေနဲ့မဖြစ်မနေစီမံချက်လုပ်ပြီးရှင်းလင်းခဲ့ရတာဖြစ်တဲ့အကြောင်းပြောဆိုသွားပါတယ်အခုဆိုရင်ထိုင်းနိုင်ငံထဲမှာအဖမ်းဆီးတွေများလာပြီး2018ခုနှစ်ဇန်နဝါရီလကနေမေလအထိလူကုန်ကူးခံရသူတွေအစုလိုက်အပြုံလိုက်ဖမ်းဆီးခံရမှုတွေလည်းရှိနေပါတယ်
American hanging jai when you tanai and Natal Sakonakuni, Nanganaga Lugongumusaya, seeing Kaza Tokyangayama, Nasetia Zudwin, Luval Tanese, Lugongu Kanyabi, Tasaya Nangani Nine, Lugongu Durigo, Yazuemu Julo Duripi, Tidia Yaw, Yi Yubibo, American hanging jai when you tanaga, Piota Gare, Natal Sakonakuni, seeing Kaza Maro, Nangamautia, Shisakon and Nangaye, Lugongumu Chinirigo, Popyagayama, Nangabau Shisegaro, ဒီဟာသူအစဉ်ဖြစ်သတ်မှတ်ခံရရပြီးတခြားနိုင်ငံပေါင်း50ငါးနိုင်ငံကိုတော့လူကုန်ကူးမှုတိုက်ဖြတ်ရေးမှာစောင့်ကြည့်ခံနိုင်ငံဆင့်တရားသူဖြစ်ပေါ်ပြထားပါတယ်ရှင်။မယေးမှာသတင်းပေးပို့ခဲ့တာဖြစ်ပါတယ်ရှင်။ဆက်ပြီးတော့စနေညတိုင်းတင်ဆက်ပေးနေကြပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့သတင်းနောက်မဆုအစီအစဉ်မှာဆိုရင်တော့အစိုးရရန်နေရာတွင်အဂတိလိုက်စားမှုတွေကိုအရင်ကထက်အရှိန်မ
အခုလိုအစိုးရရဲ့လုံဆောင်မှုတိုက်ဖြတ်ရေးဥပဒေပြင်ဆင်ချက်ကိုလည်းလွှတ်တော်မှာဆောင်ရွက်နေပါတယ်အခုလိုအစိုးရရဲ့လုံဆောင်မှုတွေကဘယ်လောက်ထိထိရောက်ပါသလဲအဂရိလိုက်စာမှုတိုက်ဖြတ်ရေးဥပဒေပြင်ဆင်ချက်မူကြမ်းဟာလဲအစိုးရရဲ့အခုလုံဆောင်မှုအပေါ်မှာဘယ်လောက်ထိအထောက်အကူပေးနိုင်ပါသလဲဒီသတင်းပတ်ရဲ့သတင်းတော်မှတ်စုစီစဉ်မှာတော့ အရင်ပြီးခိုင်ဖြိုးပါတီဦးဆောင်တဲ့အစိုးရလက်ထက်ကပြတ်ထန်းလိုက်တဲ့ဒီဥပဒေဟာသမရဟောင်းဦးသိန်းစိန်လက်ထက်မှာထင်သလောက်အကျိုးသက်ရောက်မှုမရှိခဲ့ပါဘူး။အဂရိလိုက်စားမှုကိုပြင်းပြင်းထန်ထန်အရေးယူမယ်လို့ဆိုထားတဲ့အန်အေဒီအစိုးရလက်ထက်မှာအဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကိုလူဝင်အားတိုးချဲ့ပြီးကော်မရှင်ကအချိန်မြင့်လုပ်ဆောင်လာတာတွေကြောင့်အန်အေဒီပါတီဦးဆောင်တဲ့အ
ပြင်ဆင်ဖို့လှုပ်ဆောင်လာတာတွေလည်းရှိပါတယ်လက်ရှိပြင်ဆင်ဖို့လုပ်နေတဲ့ဥပဒေကတော့ဘယ်လောက်ထိထိရောက်နိုင်မလဲဆိုတာကမေကွန်းထုတ်စရာတွေရှိနေသေးပါနိုင်ငံရေးစီးပွားရေးလေးလာတုံ့တက်သူဥမင်းခင်ကတော့လက်ရှိပြင်ဆင်နေတဲ့ဥပဒေနဲ့ကော်မရှင်ရဲ့လှုပ်ဆောင်မှုကအခရီးလိုက်စားမှုကိုဘယ်လောက်ထိထိရောက်နိုင်မလဲဆိုတာကိုခုလိုတုံ့တက်ပြောဆိုသွားခဲ့ပါတယ်နေရာကမှာဒုတ်ကြည့်
ตัวเนี่ยล่ะงาล่ะไม่เที่ยวเนาะเออหอบีเอลุซื้อยินวันนั้นนี่เบลูฮล่ะอาร์กิเกชั่นตัวดาวตัวรู้จีบเอาลงในหมดด้วยเบลูโมมอยู่จนรู้กันน่ะมั้ยเอ้อล่ะลูกเนาะเออโคโรเนี่ยจนรู้สนน่ะล่ะสิเดลาซ่าตัวเลยสุดาเดตัวรู้เยล่ะที่หลุมยีซีวายี เนเรียรู้ฮัลโหลเนาะโหสิตะมาราชินบิซูอีคาทอกปานารู้เนาะซาดิเพเอลูติชาตวายีลายีเนาะคลีจองทาราซาดิเพเอลูงวยลาดาบ่ฮู้ดิอะทอกปานิวอสุยากะปี้ไหนติเนอกริไลซามุไตเพ่กอมมิชชั่นโก2023ปีต้นกุนิกานิซาตินพွဲซีเกราဖြစ်ပါတယ်အောက်ခြေဝန်ထမ်းတွေကတော့ အဂရီလိုက်စာမှုနဲ့အရေးယူမှုအချို့ရှိခဲ့ပေမဲ့လာလို့ကြီးရဲ့အရာရှိတွေကိုတော့အရေးယူနိုင်ခဲ့ခြင်းမရှိတာကိုတွေ့ရှိခဲ့ရပါတယ်။လက်ရှိမှာတော့အဂရီလိုက်စာမှုတိုက်ဖြတ်ရေးကိုအရှိန်မြင့်ဆောင်ရွက်နေချိန်မှာကော်မရှင်အစ်စ်ကအားနည်းချက်တွေရှိတယ်လို့ထောက်ပြထားတဲ့အဂရီလိုက်စာမှုဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းကို အကြေးငွေလုတ်တာပြင်နိုင်ငံတော်ဘဏ္ဍာရန်ကုန်ငွေကိုလုတ်ထုံးလုံနည်းနဲ့မညီပဲလုတ်တာတွေကြောင့်ဆုံးရှုံးစေတာတွေကိုပါအဂရီလိုက်စာမှုနဲ့အရေးယူနိုင်တဲ့ဆိုတဲ့အချက်ပါဝင်ထားပါတယ်။ဒါပြင်တိုင်ကြားသူမရှိလဲကြော်စောတည်ထွက်နေတယ်ဆိုရင်စစ်စစ်အရေးယူနိုင်တယ်ဆိုတဲ့အချက်တွေကိုလည်းထပ်မံဖြည့်ဆွတ်ထားပါတယ်။
Dashima Agri Lai Samu go Tinja Swa Yeju Mu Tukurega, Agri Lai Samu Longwa Pavel Dama Maho Pulo Sola Tugaro, Nanga Yi Siwa Yi Lila Tonta Tu Umekima. Namadi, Abjana Tinja Unesene, Generuma Pizo Mu Luri. She Chini Boma, Layonji to Piao, Abjana Tinja Unesene Tisome. Tinema Media Lil Pare, not be to Lule Pare, Flotoro, Hala, Nanga Yi Party, Sadi Pi. Powering by the dead, Alonema, a piano, Tinjang, a chimney, Tinjing, a mere zone panty piano. The Ari Lysamu, Tidy out, I pet Tesra, Lagunaga, Nina, get a time to be our piano, piece at the post and the mule. No, Dalude. Lashi Agri Lysamu, Taipa, commission at the ma, Okata, and in a Tanjari Winji, and Yaza Uamjiga down you tower. Anita de Shinirello, we bank and tire. Agri le Samu, Taipei, Uriteha, Mata de Gingaro, Muta Luto, Kani, Pinsin, a deep you like Pipare. Form to let me see that way. A so deep pity, a so deep that way. Agri le Samu, Taipei, Ubrego, Sadota Jane, Pinsin the Ubrejandi, Pinsin Tadi die, a deep pity. Lashimaro, the Urego Pizu Lutoma, Sala Sumin Nise Pipare. Tamrate Uminga, Agri Lai Samu, Tidi Yaya, a Yu Damelo, Tamrate Tawin Yuja Makari, Beta Gavari. Mata Dinga, Anna Alu Tonsa Lobi, Agri Lai Sake, Sure Suswejane, FTA, Asatone, Siwa Kukei, Uzi Tana, Nujai Mujo, Tauta Tantoku, Agri Lai Samu, Taipei, Commissioner, Pige, Ibri Lagabe, Tea Suesu, Yu Gavari. Dabi, Agri Lai Samu ne Trapye Teng Shao ne Te Aduji, Shini ne Ocho Ye Mu Apawin, Teye Khambye Sanna Uru Gu Tatsanya Yesa Khandri Gu, Trenpe Tanja Nai Gu, Turo Ye Koye Achala Dri Gu, Sheta Pwe Ga, Pigere Fifuai Nasa Teye Ni Ma, Te Aungan Thopyan Pi Thawaare. Akulu Ashe Mien Laare Agri Lai Samu Taipa Ye Ga, Palao Tainta Thi Aumye Ne Mle, Palao Tainta Thi Ayeyu Nai Mle Sura Garo, Salle Sangji Ya Oma Chipa Shin. အမေရိကဆူဇီတင်ဆက်ခဲ့တဲ့သတင်းနောက်မှတ်စုအစီအစဉ်ဖြစ်ပါတယ်ရှင်အခုမြန်မာတခွင့်အစီအစဉ်ကိုတင်ဆက်ပေးကြပါတယ်ပဲစားထိုးစီတွက်သီးနှံနေစိုက်ပျိုးတဲ့နေရာမှာတောင်သူတွေကိုအစိုးရအနေနဲ့နှီးပညာပိုင်းအကူအညီပေးဖို့အထူးလိုအပ်နေတယ်လို့တောင်သူတွေကပြောပါတယ်မြန်မာနိုင်ငံကနေအဓိကတင်ပို့နေတဲ့ပဲတွေကဈေးကျတဲ့ကျနေတာမဟုတ်လို့ဒီပဲစိုက်တောင်သူတွေအနေနဲ့တခြားစီတွက်သီးနှံန
ပြည်စုံမှုကိုထိထိရောက်ရောက်အရေးယူသွားမယ်လို့သမ္မတတရားအကြီးဆုံးဈေးကလည်းအရင်ကနှစ်ထပ်ပို့ပြီးတော့မှကြာဆင်းနေပါတယ်။ပဲကြောင်အပြည့်စုံကိုတော့မြန်မာခတရေအေဂျင်စီကကိုကောင်းမြတ်ဖြူကတင်ပြပေးထားပါတယ်ရှင်။ မနက်ကပဲရီကိုအိန္ဒိယနိုင်ငံကနေဝယ်ယူမှုရပ်ဆိုင်ခဲ့ပြီးတဲ့နောက်အခုခေတ်မေလမှာပဲပြန်လည်ဝယ်ယူမယ်လို့ထုတ်ပြန်ကြေညာခဲ့ပြီးဝယ်ယူမဲ့အတိုင်းအတာကတော့ကန့်သတ်ချက်တွေရှိနေပါတယ်။အိန္ဒိယနိုင်ငံကမြန်မာပဲရီကိုပြန်လည်ဝယ်ယူဖို့ထုတ်ပြန်ကြေညာချက်တွေထွက်ပေါ်ပြီးတဲ့နောက်မှာတော့မပဲနဲ့ပဲစင်ကုန်စည်းပြန်လည်မြင့်တက်လာပေမဲ့လည်းရေနှုန်းကအမြင့်စည်းနှု
ဟိုအိန္ဒိယပြန်ဖွင့်မှာတာဟိုစိတ်ဝင်စားလေးပြန်ဝင်လာလေးတွေ့ရတယ်နော်ဟိုဘာကိုပြောချင်တာလဲဆိုတော့ဦးတို့ထုတ်လုပ်တဲ့အားနဲ့ဒီဘယ်လိုပါမလဲအိန္ဒိယကဈေးကွက်အခုလိုဖွင့်လိုက်ပြီးလဲခဏခဏလုံးမယ်ဆိုရင်တောင်သူကအမခံတဲ့မရှိနိုင်ဘူးလို့ယူဆရင်ရေရှိမှဒီအိန္ဒိယနိုင်ငံကိုရမ်းမိကုန်တဲ့ပေးစင်ဘုံမပဲပေးစင်ဘုံကအခုမဆိုင်ဘူးလို့တိုက်တွန်းလာပြီမပဲလို့ပြ
ပါပြီးတော့အိန္ဒိယကအခုလိုမဟုတ်2019မှာလုပ်လိုက်တဲ့ကိစ္စအခုလိုတဲ့ဟိုစပြီးပြေးလိုက်တဲ့အချိန်မှာဟိုအကြောက်ကံမြင်းနေတာနော်ဒါကြီးကမဖြစ်တဲ့မျိုးမဖြစ်တဲ့မျိုးရောက်ရင်မှတူနိုင်ငံပြည်တွင်းရေးကိစ္စဖြစ်တဲ့အခါကျတော့ဒီလိုလုပ်တဲ့လုပ်တဲ့အလုပ်ကိုဆက်လုပ်ပါမြန်မာနိုင်ငံကနေထွက်ရှိတဲ့မက်ပဲနဲ့ပဲစင်းကုန်ရဲ့ရှစ်ဆယ်ရာခိုင်နှုန်းကိုတော့ဒီပကိုတ
ဒီကောင်းတဲ့ညနေတမှုလက်မှုလုပ်ရခြင်းအတွက်သူတရားဥစ္စာဖြစ်တဲ့သောတာမေးရင်ကဘုလိုပြောပါလဲကျွန်တော်ကတော့ဒါဈေးကွက်ပေါ်မှာမူတည်ပြီးတော့ဒါခံမှန်းမေးတာပေါ့နော်ဒါမှန်လည်းမှန်မယ်မှန်ဖို့များတာတော့ဟုတ်တယ်မလားဒါတော့ကျွန်တော်ကဒီစာလေးတွေအတွက်ချက်ပြီးတော့မှလုပ်ထားတာပေါ့ဒါပေမဲ့ဈေးလေးပေါ်မှာတစ်ခါလေးကျတော့လေဘယ်လိုကောင်းလဲတောင်လူတွေအနေနဲ့ကျတော့ ခါလေးယူစားနည်းနည်းလေးလွယ်သွားတော့ဘောနော်ဒီကောင်းလာတယ်သူကလည်းယူစားနည်းနည်းလေးလွယ်သွားတော့ဒီကောင်းလာတယ်သူကလည်းစိုက်ချင်တယ်ကိုကလည်းစိုက်ချင်တယ်အဲကြတော့ဟိုတောင်သူကလည်းစိုက်ချင်ဒီတောင်သူကလည်းစိုက်ချင်ဒီပဲစိုက်ချင်တယ်မဟုတ်တော့မပဲနဲ့ပဲချင်းကအချားပဲနဲ့စာလို့ရှိရင်သူကဆက်ရပြောရတာဖြစ်သေးတယ်နောက်ဇေယိစကကျင်းတယ်ပေါ့နော်နောက်တခါဟိုကုန်ကြစရိတ်နည်းတယ်ပေါ့နော်ဒါလေးတွေကို
ไอ้เจ้าเราเอามาทุ่งลงมุ่งเนี่ยเลยไปเจ้าเราตัวกองเนี่ยตัวกองเนี่ยอะไรนั่นอยู่เลยเอเมนกูโดนเลยนี่ท้ายสุดเนาะไปดีเนี่ยอ่ะที่กว่าเนี่ยกองเนี่ยตัวสิบางส่วนตัวที่อยู่ในนั้นที่ก็ท้ายอยู่เลยที่อยู่กันเลยตัวไปดีตรงส่วนมุ่งเนี่ยเนี่ยเจ้าเราเดี๋ยวมาพิมาคุณนั่นเนี่ยเราสิบาร์บี้ไปดีเจ้าก็ตีดีเนี่ยเนี่ยตอนดูแลเจ้าสิเนี่ยกองเนี่ยเลยเจ้าสิเนี่ยผมก็ไปวันวานเนี่ยกองเนี่ยเลยเจ
ကျိုးတင်ပြီးမပဲကိုလည်းစိုက်ပြိုးတင်မှာပြိုးတင်ကိုတင်စားနေအချိန်မှာထုတ်ပြန်တော့မှာဖြစ်တယ်လို့ဦးမင်းကိုကခုလိုပြောပါသေးတယ်။တကယ်လားအိန္ဒိယဈေးကွက်မှာမဖွင့်ရင်ဒုက္ခရရောက်တယ်ဆိုတာအခုလည်းတက်တည်ကြပြီးတော့ပဲတယ်မုံစီမပဲစီမချစ်တဲ့မဖြစ်တဲ့ဈေးတွေရောက်သွား။တကယ်မှတောင်လူ 1000 ကျားတယ်မှာဟိုဘယ်လိုကောင်းမလဲအရောင်းဝတ်ဖြစ်တဲ့စီးဖြစ်သွားတာနော်အဲ့တော့ဘယ်လိုပဲဒီတရင်ကိုဟိုကတော့ကတော့ဝဲကြားတယ်မှာဖြစ်တဲ့ပဲကိုကောင်းလာလို့လည်းအပ်ပြီးဦးလိုမျိုးနဲ့ချက်ကြီးနေအများကြီးဆိုက်ဖို့မပြတ်လို့ဆိုလို့တုံးတက်တယ်ဒါကြောင့်ပဲစင်းကိုပြလာတာဦးရက်စီကြပါဆိုက်တယ်ဦးတခြားဈေးွက်ရမယ်ဟာတခြားငွေရရှိမယ်ပဲတခြားစီးသွားတင်းနိုင်လို့ဟာမျိုးကြောင်းလို့ဟာ
ဆိုင်ပြီးထုတ်ပြန်ပါမှာပေါ့ဆိုင်ပြန်တဲ့ဆိုရင်ဆိုင်ပြန်နဲ့မဆိုင်ပြန်ဘူးဆိုရင်မဆိုင်ပြန်ဘူးအမှုလျှော့တဲ့နဲ့ဆိုရင်လျှော့တဲ့နဲ့ဒါတွေကတော့တကယ်တော့ဝန်ကြီးဌာနအနေနဲ့ပညာရှင်တွေနဲ့သူတို့ဒီနိုင်ငံပို့ဖို့လုပ်ငန်းရှင်တွေနဲ့ဟာလုံးဝဆက်ပြီးတော့ဆိုင်ရင်းတွေထုတ်ပြန်တော့တင်တာလေးကိုကျွန်တော်တို့ကိုချင်းတဲ့ပြင်းတွေထုတ်ပြန်ပါဖဲစင်းလ
ဒရီအစီအစဉ်ကကိုကောင်းမြတ်ဖြူစုစည်းတင်ဆက်ခဲ့တဲ့မြန်မာတခွေအစီအစဉ်ဖြစ်ပါတယ်ရှင်ဒုတိယပိုင်းထုတ်လွှင့်ပေးမယ့်နိုင်ဝက်အစီအစဉ်မှာတော့စနေညတဲ့လေလိုက်အစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်လိုင်းတို့မီတာ 25-30-90 မြန်မာပိုင်းရဲ့အတန်လွင့်အစီအစဉ်တွေကိုဒီနေ့ကိုငါးချိန်ထုတ်လွှင့်ပေးနေပါတယ်မြန်မာစံတော်ချိန်မနက်ပိုင်း6:00နာရီကနေ9:00နာရီအထိတိုင်းဒိုမီတာ 36 နှစ်40 80အပြင်ဒုတိယနာရီဘက်မှာတိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနက် 8:00နာရီကနေ9:00အတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်နေ့နေ့ကင်းအစောပိုင်း6:00နာရီခွဲကနေ9:00အထိအစီအစဉ်ကိုတော့တိုင်းဒို
ညပိုင်း 9:00 နေ့ကနေ့စနေနေ့အထိအစီအစဉ်ကိုတော့92.25 32နဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ190ကပါခန့်ယူနားဆင်နိုင်ပါတယ်။ဒီည9:00အစီအစဉ်ပြပြချင်းညစနေနေ့မှာလိုင်းလက်မီတာ190ကနေပြန်လည်ကြီးထုတ်လွှင့်ပေးနေပါတယ်။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လက်မီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မင်္ဂလာညချမ်းပါသောတာရှင်များရှင်2018ခုနှစ်ဇွန်လ2ရက်စနေညရဲ့မြန်မာစံတော်ချိန်9:00ခွဲရှိပါပြီအခုဒုတိယပိုင်းနိုင်ဝက်ကိုတော့လှိုင်းတော်မီတာ29ကီလိုဟတ်19.5လေးကတုံညာလှိုင်းတော်မီတာ32ကီလိုဟတ်18ရှိခုံတုံညာလှိုင်းတော်မီတာ50ကီလိုဟတ်19.5ရူကနေညစင်နိုင်အထိထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ရှင်အခုတော့သောတာရှင်နေစောင့်မျှော်နေကြတဲ့စနေညဒိုင်းလေးလိုက်အစီအစဉ်စဉ်ဆက်တင်ဆက်ပေးဖ
အောင်ပါရှင်မင်္ဂလာပါခင်ဗျာဒီနေ့တည်းရဲ့လေလိုင်းစီစဉ်မှာတော့အနေအဆိုးရလက်ထက်မှာအာရီလိုက်စားမှုတိုက်ဖြည့်ရေးစောင့်ချက်တွေနဲ့ပတ်သက်လို့ဆွေးနွေးမှာဖြစ်ပါတယ်အရသာအဆိုးရလက်ထက်အာရီလိုက်စားမှုတိုက်ဖြည့်ရေးစီစဉ်နေပုံမှာအားရစရာအားမရစရာဘာတွေရှိမလဲဘယ်ကဏ္ဍဘယ်ဌာနတွေမှာကျင့်ပြချစားတဲ့ပြဿနာတွေကိုအဓိကဖြစ်ရှင်းဖို့ကြံနေသေးတယ်ဆိုတာတွေကိုကျွန်တော်တို့ဆွေးနွေးသွားမှာပါဥပဒေရှုထောင့်လူမှုရေးရှုထောင့်တွေကနေဆွေးနွေးဖို့ပြည်နယ်ဆွေးနွေးမဲ့ပုံကိုနေရာကိုလည်းဖိတ်ကြားထားပါတယ်ဒီကတော့ကျွန်တော်တို့ရှင်းနေကြီးဦးသိန်းတန်းဖြစ်ပါတယ်နောက်ဒီကတော့သတင်းစာဆရာဦးတီယာသွေဖြစ်ပါတယ်ဆိုတော့ကျွန်တော်အရင်ဆုံးတော့ဒီဆရာဦးသိန်းတန်းရဲ့တုံးတဲ့ချက်ကိုကြားကြပါလေဒီကျွန်တော်တို့သမားဦးဝင်းမြင့်ကိုယ်တိုင်လည်းဒီတကြံနှစ်တကူမိန်ကောင်မှာအချင်းပြတ်ချဆမှုတွေနေနေမယ်ဆိုပြီးဂရီပြေးပြီးနောက်ပိုင်းမှာပဲအရေးယူကန့်ကျော်တဲ့သတင်းတွေလည်းထွက်လာပါတယ်ဆိုတော့ဒါကကျွန်တော်မြန်မာနိုင်ငံမှာနှစ်ပေါင်းများစွာအမြင့်တွင်နေတဲ့အာရီလိုက်ဆောင်ပြဿနာကိုတက်ဖြစ်ဖို့အခုအစိုးရလက်ထက်မှာတကယ်ပဲအချိန်မြင့်လောက်လာပြီလို့ပြောနိုင်မလားဆရာဟုတ်ပြောနိုင်ပါတယ်ဗျာကျွန်တော်တိုင်းပြည်မှာတော့လက်ပြီးလိုက်ယူတော့အရင်အစိုးရတွေလက်ထက်မှာပြာတာကနေသမရအတီမကင်းဘူးလို့ကျွန်တော်ပြောနိုင်တဲ့အနေအထားရှိပါတယ်အခုသမရာကြီးဦးဝင်းမြင့်ကရှင်းနေတယ်လို့ဖြစ်တဲ့အခါကျတော့တန်းကြီးမှာကျင့်တဲ့ချဆားနဲ့ပတ်သက်ပြီးတော့ကင်ကြယ်မယ်လို့တို့တန်ဋိဌာန်ချပြီးတော့စတင်တဲ့ကင်ကြယ်နေပြီဖြစ်တဲ့တွေ့ကျွန်တော်တို့ကတော့ဒီဟာကိုကြိုးစားကြရမှာဖြစ်ပါတယ်ဗျာဗမာပြည်ကတော့ခုနကျွန်တော်ပြောတဲ့အတိုင်းနဲ့နေရာတိုင်းဌာနတိုင်းအသင့်တိုင်းမှာလက်ပေးလိုက်ယူနေအကျင့်တဲ့ချဆားမှုပါဆက်အနာချင်းစနစ်တလျှောက်လို့မှာအမြင့်တွေ့ပြီးတော့အကြီးအကျယ်ဟိုကင်ဆာတွေပဲပွားများနေတဲ့အနေအထားရောက်နေတဲ့တွေ့သမရာကြီးဦးဝင်းမြင့်ရဲ့လောက်ကန်ဆောင်ရမှုကိုကျွန်တော်တို့ကြိုးစားတယ်လို့ကျွန်တော်ပြောရမှာဖြစ်ပါတယ်။ဟုတ်ကဲ့ဆရာဦးသိန်းတောင်ကျေးဇူးပါ။ကျွန်တော်နောက်တူးဖြစ်တဲ့ဆရာဦးတီယာသွေးလည်းရှိနေပါသေးတယ်။ဦးတီယာသွေးရဲ့သဘောထားကခင်ဗျာအခုကျွန်တော်တို့ဒီ NLA အစိုးရလက်ထက်မှာအခုစပြီးဟိုအရေးယူရယ်ကင်တွေ့ရယ်ဆိုတဲ့သတင်းတွေကျွန်တော်ကြားရတယ်ဆိုတော့ဒါရီကဒီအခုအရသာအစိုးရလက်ထက်မှာဟိုဒီအချင်းပြတ်ချဆမှုတွေနဲ့ပတ်သက်လို့အချိန်မြင့်လောက်လာပြီလို့တကယ်ပဲပြောနိုင်ပြီလားခင်ဗျာ။အခုကလေဟိုကျွန်တော်နားလည်တာအတိုင်းစားဒီပေါ်မှာအခြေခံပြီးတော့လုပ်နေတာဖြစ်ဖြစ်ဆိုတော့ဘလို့ဟိုမတိုင်ရင်ဒါမှမဟုတ်တိုင်စာတွေကထိရောက်မှုအားနည်းတယ်ဆိုလို့ရှိလို့ရှိလို့ရှိရင်ကျွန်တော်အရေးယူဆောင်ရွက်နိုင်မှုရှိပါမလားဆိုတော့အဲဟိုဘောတော့ဆိုရင်ဒီအခြေအနေကတော့ရှိသေးတယ်ဆိုတော့ကျွန်တော်တို့ကတော့ပြောနေတာကဒီပြည့်ပြတ်ဆက်ဆံမှုဆိုတာကတော့တိုင်စာတွေကိုအခြေခံပြီးတော့တိုင်တွေနေရုံနဲ့မရဘူးလို့ကျွန်တော်တို့ယူဆပါတယ်ဌာနဆိုင်ရာအသီးသီးမှာဖြစ်နိုင်တဲ့ကျွန်တော်တို့ဒီပြည့်ပြတ်ဆက်ဆံမှုတွေဖြစ်နိုင်တဲ့အနေအထားတွေနေရာမျိုးတွေမှာစောင့်ကြည့်တာမျိုးဒါမှမဟုတ်ထိန်းသိမ်းတာမျိုးသမုတ်တတိယအဖွဲ့စည်းပေါ့နော်လွတ်လပ်တဲ့အဖွဲ့စည်းတွေအဲအလိုပေါ့အခါအားတော့ဆိုလေးလာအဲစုံစမ်းတာမျိုးပေါ့နော်ဒါမျိုးတွေလုပ်ပေးဖို့လိုမယ်ထင်ပါတယ်ဗျအဲ့တော့ဟိုတိုင်းစားလေးပေါ်မှာခြေခံပြီးလုပ်နေမယ်ဆိုရင်တော့ဖြင့်တို့ထိထိရောက်ရောက်ရှိမှာမဟုတ်ဘူးတိုင်းတလောက်ပဲနောက်တစ်ခါတိုင်းစားလေးကိုလည်းဘယ်လိုကာကွယ်မလဲဆိုရင်နောက်ဆက်ဒီလမ်းတွေကိုလည်းပေါ်လာတာမျိုးလည်းဖြစ်နိုင်တာပေါ့နော်ဆိုတော့ဟိုဒါတော့ဉာဏ်ကစားတာပဲဘာဖြစ်လို့လဲဆိုတော့ဒီလိုကျွန်တော်တို့အပြစ်သက်ဆက်စားမှုဆိုတော့နှစ်ပေါင်းများစွာအခြေတည်နေတယ်အင်အားလည်းကောင်းတယ်အဲတို့ရဲ့ဒီအချိတ်ဆက်ပေါ့တော့ကျွန်တော်တို့အပေါ်အောက်ကျွန်တော်တို့ဒင်းအပေးယူအချိတ်ဆက်နဲ့အားကောင်းတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုအဖွဲ့စည်းတို့ဒီလိုလောက်ကစားတောင်းနေတယ်ကျွန်တော်တို့ဒီအဲလူတွေနဲ့ပေါ့နော်ဒီဟိုရင်ဒီဉာဏ်ချင်းရှင်ရတဲ့ခါမှာတော့တော်တော်လေးတွက်ဖို့တော်တော်လေးကိုကအဲကိုကကြုံမြင်မှုလိုတယ်လို့ထင်ပါတယ်ဗျဟုတ်ကဲ့ကိုတရားသွေးဆွေးနွေးရကျေးဇူးပါကျွန်တော်တို့ဆွေးနွေးဝက်တော့ကိုဟိုဆွေးနွေးဖို့ဆိုပြီးဟိုစာရေး Facebook ကနေရေးသားထားတဲ့တချို့လည်းရှိပါတယ်ဒီထဲကတချို့တော့မဆုံမဖတ်ပြပေးပါဦးခင်ဗျဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဒီလူမောဆိုတဲ့အကောင့်ကတော့အများပြည်သူနဲ့ဆက်ဆံနေရတဲ့ဌာနတိုင်းမှာတဲ့ပြည်သူတွေကိုဝန်ဆောင်မှုပေးတဲ့အခါမှာ
Chachi, Naiba, Yapai Satapi, a Che Adija Sauya Bee, Tasaya Ajigariga, Dawin Yu, Dawin Kan Sauya Bee Policy, Chama Sauya Puluare, Ubama, Sayo Sara Piso, Mangan, No Mida, Shoutaji, Maboni, Shoutaji, Ikaba Melunga, and Yanzo, Accounted Poyans, who we Yitabare, Todashid Ugaro, Pinae, Tana Rama, Lesani, and Yamabima, Lemasare, Tana Sura, Mapuzia, Dide, Tanabe, Shimabare, Ubrigale, Sayo Bomabe, Ibio, Gano, Chesuro, Ubri, yes, where they do go Naiko. Di Ubrego Lina Naimaya Lalu Miam Lupine Babide. What I usually account are Tiai Manai Demabare, Aramabe, Agri Lai Samugu, Titi Yakain to a nine ballet made, Tan Lonsore account are Nemadima, Yeu Tantara, Mashibu, Yaru Chogane, and Lope Yamia Dabe, she did it. Now Gimbi Gasore account are when any account shall be at the Kamaya made it. Each hogar, she did it, Tiai only Sivin Daya. Now yes, I can relate, so we did have a Guangli. Okay. Okay, Chesu Batara, the Fiso, Machete Mari, Ari, like Samuel, Chesu Machine, the Boma, Sipiata, Tani, which you know, Diga Tuyawa. So, see how they know to come major Maragu, Che Machano, the Chimpia Chasamu and Patalu, the Yu Kaidu Sure, the Nini Tula Temari. So, Uchu Vaya, Poku, Kaidu Ari, Tuyawa, I mean, Geno, the Chimpia Chasamu Sure, Piatanari, Ochi, when I might meet when he Piatana Pitaj. So, the Tana Sayalu, Sua, the Ochi, Janiamale, Pishimu, Mulunaula, Sia, the Bani Majaro, let alone Solemulim, Anelum, Masonaula. A journey, Jerua, Labida, Jaikama, or Jibet Sazam, Jibet Yuna, Mayanai, the Naka Drua, Boa, Jadi, Mubet, General Sure, Sure Kajaro, the Wenani, who, the Mawanani, who, the Labu, the Daza, who don't know, Bibe. นาคนเอามีไทม์โหมดด้วยไอ้นี่ตําตําโหมดได้อย่างนี้ไปเนี่ยตัวตะบะนี่ดิปัญญาอิสเนกูก็อ่อนลงไปมั้ยปัญญาเป็นจาเสียดิไอ้อะไรอยู่ดิรอปาบูดูเลยว่าตะบะได้อยู่อ่ะคุณน่ะจะเราเจอกันแหละดิอะยิงเสื้อซูยะเสร็จๆเด็ดๆมาတော့จาตาก็นี่ตมราที่ฐานะไรอเส้นไรมีอะไรมาตะบะได้อยู่อ่ะตะรันမျိုးๆเนี่ยสิดิด้วยကျွန်တော်တို့อ่ะအမြဲတမ်းကြီးမားတယ်ပြဿနာကြီးရေးဆိုင်နေရတာဖြစ်တယ်။ အဲ့ဒါကြောင့်အောက်ခြေဝန်ထမ်းတွေကိုလည်းပြေးပြေးယုံမှန်များနေမကဘဲနဲ့သူတို့ရဲ့တပိတ်တပ်ယူမလုပ်နိုင်အောင်ထိုက်တင်တဲ့နားစာပေါ့နော်ဒါမျိုးအခြေအနေတွေလည်းကျွန်တော်တို့လုပ်ကန်ဆောင်လို့လိုအပ်မယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ဆရာဦးတင်နေအောင်ကျေးဇူးပါကိုတီးရသွေးတဘောတော့ခင်ဗျာကျွန်တော်ဒီအစိုးရဒီရန်နေရာကိုမှလည်းပဲဖြည့်ရှင်းအားမဲ့အပိုင်းနေရှိနေဆိုဒါတွေကိုကင
ဒီဟိုကျွန်တော်ဝင်နှန်းအဖွဲ့အစည်းပေါ့နော်ဒီကျွန်တော်တို့ဒီဌာနဆိုင်ရာဝင်နှန်းအဖွဲ့အစည်းပေါ့ပါဟိုဘယ်လိုထိုးပေါက်ကိုင်းတွေမလဲပေါ့နော်ဒီဌာနဆိုင်ရာအဖွဲ့အစည်းတွေရွှေခွေးအဖွဲ့အစည်းတို့စက်တွေဆောင်ရွက်မှုတစ်စုံလုံးဒီဓာတ်တွေအားလုံးကဟိုအဲ့အဲ့အဲ့အနေနဲ့တော်တော်လေးပြင်းပြဖို့လိုသေးတယ်ပေါ့နော်ဆိုတော့ဟိုဒီနည်းနဲ့ကိုင်းဟိုနည်းနဲ့လုပ်မယ်
ဟုတ်ကဲ့ကျေးဇူးပါကိုတရားဆွေးနွေးပြကျွန်တော်တို့ဒီဆွေးနွေးပွဲအတွက်ကိုပေါကိုယ်တိုင်ပါဝင်ဆွေးနွေးဖို့ကျွန်တော်တို့ဆက်သွယ်ထားတဲ့ပုဂ္ဂိုလ်တချို့လည်းလေးလိုက်ပေါ်မှာရောက်နေပါတယ်အရင်ဆုံးတိအူတို့လှည့်ပေးချင်တာတော့ကျွန်တော်တို့ဒီရန်ပြင်းမြို့ကဦးစောလင်ဖြစ်ပါတယ်ဦးစောလင်ရဲ့သဘောထားလဲဆွေးနွေးလို့မေးမြန်းလို့ရပါတယ်ခင်ဗျာဟုတ်ကဲ့အများကြီးဆရာဦးလင်းတန်း
ที่ที่นั่นบ้านเราอยู่อ่ะอะไรเลยจำมึงเนี่ยโอ้เสียเสียเนี่ยน้องอะไรนึกเคยตัวอะไรสักแบบอะไรไอ้นึกเคยตัวชิ้นอ่ะแต่เมื่อไม่เนี่ยนึกเคยตัวอะไรสักแบบอะไรที่แต่เมื่อไม่เนี่ยที่เราอะไรเลยจำมึงได้เช่นนี้เนี่ยวันนี้เดี๋ยวเราเนี่ยเคยคนไม่ได้ยาอ่ะแต่ยาอุ้ยสมุนไพรสั่งเช็ดเสียเลยอะไรเลยจำมึงบ่มีดอกอาดังเสียเลยอาจารย์ที่เราเนี่ยมันยังอยู่ชุบิดันได้บ่ ชุบิดันได้สมัยนี้ชิลอายอะไรเลยจำมึงก็ตัวบ้านนี่อะไรโอ้ล่าจ้าลุงน้องบินอะไรสูงสีอะไรเลยจำมึงเจ้าตัวนี้สูงสีเป็นอะไรอะไรวันนี้ที่เราไปชิลลุกจ้าเลยอ่ะชุบิดันได้สมัยนี้ได้สั่งไม่ได้สั่งกูนะตามเขาลูกค้าคนนี้เลยทำอะไรเอาไอ้คู่เดียวช่วยทำยังไม่เอาหัวเราใช่ไหมการที่ทุเรามีเงินเขาเนี่ยโอเคถ้าเราเสียอุตส่าห์ทำไว้พี่เพื่อนจะเนี่ยทำไมทำไมจะเนี่ยเราเลยอยู่ยานาเลยเราก็เราโอ้ทำไมเราทุก จริงๆเยอะแยะสูงสุดเนาะตัวนู้นตัวเช่นนั้นด้วยนู้นตัวคนผิวสูงสุดทำไมโอ้พี่อะไรแบบนี้ว่าทำไมทั่วไปสูงพี่อะไรพี่อะไรลูกเราเช่นนั้นเราน้ำเลยโอ้เช่นนั้นตัวบ่บางมันทาวาแบบนี้ขนาดตอนนี้พัฒน์ลูกคือตัวนี้เราไม่เหมือนเช่นนั้นตัวนี้เราแต่ละคนเลยเช่นนั้นเราพี่ตัวอะไรเช่นนั้นเราพี่มีสัตว์ตัวโอ้ชิวซาชิวอะไรสูงเราที่อู้สอนเรื่องมีกงเช่นนั้นเราตัวนี้เราเนี่ยสัตว์ตัวใหญ่เช่นนั้นเราพี่มีโอ้ไม่เป็นไร
ဒီနေ့တည်းလေးလိုင်းစီစဉ်မှာတော့အန်အေစိုးလက်ထက်မှာအားရလိုက်စားမှုတက်ချက်ရေးပါတယ်။ဒါပေမဲ့ကျွန်တော်ရင်ပြောရအောင်နော်ဥပဒေနဲ့တင်မလုံလောက်ဘူးကြာဥမာတစ်ခုဆိုပါစို့ဟိုတနေ့ကဖြစ်တဲ့ကွန်တိန်နာနဲ့ဟာလာမလေးရှားကိုပစ္စည်းရောက်တယ်ပြောတာကွန်တိန်နာဟိုပေါ့နော်သူတို့အိတ်ဆွေးနဲ့မစစ်နိုင်ဘူးလို့ပြောတယ်ပေါ့နော်ဆိုတော့အဲ့ခါကျတော့စင်ကာပူနဲ့မလေးရှားမှာဒီနေ့တ
ဒီပြီးတော့ကွန်တိန်နာတွေဝင်ထွက်နေတာစင်ကာပူနိုင်ငံနဲ့ကိုဝင်မယ်ဆိုလို့ရှိရင်ဒီအိတ်ရေးနဲ့ပဲစစ်တာပါပဲဆိုတော့တော့အိတ်ရေးတစ်ခုဆိုလို့တော့အီကွစ်မန့်ပေါ့ဗျာကျွန်တော်တို့တိုင်းပြည်မှာဒီလက်စားမှုမဖြစ်စေဖို့အတွက်ပံ့ပိုးတဲ့အင်စထရူမန့်အီကွစ်မန့်တွေလည်းလိုအပ်နေတယ်လို့ကျွန်တော်မြင်နေပေါ့နော်နောက်တစ်ခုကတော့ဗာလဲဆိုတော့ဥပဒေရဲ့သဘောပေါ့နော် ဥမာတစ်ခုပါမနိုင်ငံမှာရှိတယ်ပေါ့မိန်ကလေးတွေအမျိုးသမီးတွေပါတယ်ဆိုရင်ညာပဲဆိုရင်မောင်ရိတ်ခေါ်တဲ့ဥပဒေမျိုးပေါ့နော်အဲ့တော့မောင်ရိတ်ခေါ်ရင်လွတ်အောင်ဆိုသူဘာလုပ်လဲဆိုတော့ရဲကိုလက်ပေးတယ်ပေါ့နော်လက်ပေးပြီးတော့လွတ်မြောက်အောင်လုပ်တယ်အဲ့တော့ဒီဥပဒေရဲ့ပင်ကိုယ်ရဲ့သဘောတဘာဝကလက်ရှိကာလနဲ့တော့မတင့်တော်ဘူးလို့ထင်တယ်ပေါ့နော်နောက်တစ်ချက်ကတော့ကျွန်တ
Oh, อะไรมาเด้จันทร์รู้ได้ยี่พิเศษจริงเนี่ยคุณน่าจะรู้แล้วไปไล่อยู่ป้าเจ้าอยู่พี่นายไม่รู้หรอจันทร์ที่มาเลยแบบอะไรอยู่สิงคโปร์รู้ไม่รู้หรอที่มาเลยเอาล่ะไปโอเคคุณนิวเลสเนี่ยเจ๊สุบะจันทร์นอกจากสุนิโกโอ้ยาวเนี่ยปกติว่าจันทร์ท้ายหนังงานโกตีเลมัวโกตีเลมัวตัวเราเลยสุนิโกยาวไปกันเนี่ยโอเคครับเนี่ยจันทร์มีมาหนังงานมาหรอที่แล้วไปไล่อยู่มาหรอแต่หนังงานลงมาแล้วที่เดียวจันทร์รู้ยาวมาสิบาร์เลย กูจะยากูจะกูอยากกันเนาะที่เนี่ยรู้จันเนาะต้องตั้งรู้ยาวอะไรกูว่าเนี่ยเท่าไรไปตั้งเลยจันเนาะจูดูอะไรอุ้งอุ้งเนี่ยลูกสาวจันเนาะจูดูอะไรเนี่ยไปดูเลยเท่านี้เนาะจันเนาะยี่มาจีมาเนาะเนี่ยป้าวมีอะไรก็ว่าเขาอยู่จูนี่อะไรเนี่ยไอ้เพื่อนเราก็ได้ไปแล้วไอ้เราจันเนาะอุ้งอุ้งเนี่ยลูกสาวเราจันเนาะไม่จีบกันเนี่ยน่ารู้จันเนาะเลยเสร็จแล้วไปแล้วเนาะ เศร้าจีดามาสิบาร์เลยครับโอเคกูตีเลมุสุนีอาเจสุบาสุดท้ายอุตินทั้งหัวจันโอเปียนสัตว์เลยลูกยาวสุดท้ายอุสอลุยยันยันมีว่ามีคนที่กูเศร้าอุตินทั้งหัวยี่ห้อยี่เว็บที่ว่ามีดาวไปตัวเราแต่เมื่อตัวมีเลยมีคนเนี่ยมาจันโอน่าตัวที่เราเกิดตัวที่ชื่อว่าตัวโอน่าเลมุลวันนี่ลาเรามาตีที่มีชาติยังดีนกตัวตัวเลยวันนี้นกตัวตัวเลยกิสันนั้นพัฒน์เลยตัวแต่เมื่อตัวเข้าเลยตัวตัวตัวเลยสุดวิวตัวมีเนี่ยตัวเข้าเชื่อสุดแล้วถ้าที
little bit of trouble with you, maybe a luma or Taiwan machine lessons, the woman to our coaches of me, the way. Shouting them, Tanapatalu, who two are Nalet, and then they go on running in it. Time met Tanapatalu, Genoa, who Nene Pivi, Genoa, shouting down as soon as the Genoa, who generally the two daughters in the Taupiania, the Chushia, the Manning and Martelu, Subway Tempe, who လောက်တာမျိုးလိုရမျိုးမရှိဘူးဆိုတဲ့အမြင်နေရှိပါတယ်ဒါကြောင့်လဲအားရလိုက်စားမှုတွေမထိရောက်တာဆိုတဲ့အမြင်မျိုးတွေရှိပါတယ်ဆိုလိုတာကတော့တချို့ကဟိုလက်ပြလိုက်ယူမှုတကယ်ကြီးယူမှလည်းဖြစ်တယ်အေးယူရလည်းမရှိဘူးဟိုနောက်ဆုံးလုံးဝကျော်အလောက်ထွက်တာတော့ပဲရှိရဆိုတဲ့အမြင်မျိုးတွေလည်းရှိနေစရာဒါတွေရောက်ဒီတရားဥပဒေစုံမွေးရှိတော့ငါလည်းဖြစ်ဖြစ်ဒီအချင်းပြက်လက်ချစားမှုတွေတက်ပြက်ရေး
ဒီကိစ္စကတော့သူကသမရစီမှာသူကနှုတ်ဖက်ခွင့်တောင်းထားတာဆိုတော့သမရဖွင့်ပြလိုက်တယ်ဆိုတဲ့အညီထားပဲကျွန်တော်တရားဝင်ပြရတာပေါ့နော်ဟိုချက်နဲ့ကျွန်တော်မသိရဘူးအဲ့ဒီပုံမှာတော့ဖတ်ချက်ပြီးခေးရင်ပါတယ်ဒါပေမဲ့ခုနကလို့ကျွန်တော်တို့အမျိုးသားပြည်နယ်ပြည်နယ်ကြီးမှာဒီတက်တက်ကြီးကြီးမှာဆိုတဲ့ပြဿနာချမ်းရတဲ့ကိစ္စကြီးရှိတယ်ကအဲ့ဒီမှာတော့ကျွန်တော်မြင်တာကတော့အမျိုးသား
ဒီနေ့တိုင်းပြည်ဘန္နာတွေခိုးအဖွဲ့သွားတဲ့လူတွေကိုအမေအလင်းကြီးစီးလို့တုံးဆွဲသွားတဲ့လူတွေနဲ့ပတ်သက်လို့ကတော့ကျွန်တော်တို့အရေးယူကောင်းတဲ့နဲ့တောင်ပြည်သူတွေအဲ့ဒါကိုမကြည့်ကြတာပေါ့ဗျာ။အာမခွေးတိုင်းမှာကျွန်တော်တို့တွေ့ရတယ်ဗျာ။တိုင်းပြည်ဘန္နာထောင်နဲ့ချီတဲ့ပတ်စံတွေကိုအာဒီတိုင်းနဲ့ကျွန်တော်တို့အမျိုးသားရဲ့နေရာတွေနဲ့ရပြန်လက်ခံရတဲ့ကိစ္စတွေ။အမျို
ကျွန်တော်တို့ကျန်တဲ့စိုင်းရည်လို့ကျွန်တော်မထင်ဘူးရ။ဘာလို့မှလည်းကာကွယ်ရမယ်ဆိုမှဟုတ်။ကိုပါတီတွေကတခိုးခိုးသွားတဲ့ကိစ္စတွေတော့ခုကမှမဟုတ်ဘူး။အဲ့ဒါတွေကတော့အရေးယူဆောင်တဲ့မယ်။တိုင်းပြည်မျက်နှာတွေကိစ္စတွေမှာတိုင်းပြည်ကိုမျက်နှာဆုံးရှုံးစေသူတွေကိုပြစ်မှုကြောင့်ရအရေးယူဆောင်ဖို့လိုးဖို့လိုတယ်။အဲ့လိုမလုပ်လို့ရှိရင်ကျွန်တော်တို့အမျိုးသားပြည်နယ်သမီးအရေးဖြစ
ထားတာရှိတယ်လို့ပဲဒီ Facebook ကနေပြပို့ထားတဲ့စာတချို့လည်းကြံနေပါသေးတယ်မက်ဆေ့မဖတ်ပြပြပါဦးမယ်ဟုတ်ကဲ့ပါရှင်မထွေးဆိုတဲ့အကောင့်ကတော့NLD ဆိုရကိုထောက်ခံပါသည်တဲ့သို့တော့ပြည်သူအစိုးရဖြစ်လာခဲ့ပြီးတဲ့နောက်မှာပြန်လဲတင့်မြတ်ရေးမူကြောင်လားမသိဘူးဆေးရနာရှင်တွေကိုဝေဖန်တာအရေးယူတာတွေအလွန်နှောင့်နှေးမှုတွေရှိတဲ့အတွက်အားမလိုအားမရဖြစ်မိပါသည်တဲ့ဥမာပြောရမယ်ဆိုရင်ဥကိုနီအမှုမကြသေးခင်တုန်းကအကောက်ခွန်အရာကြီးအကျင့်ပြက်လက်စားမှုဗီဒီယိုပေါ်မှာလည်းထောက်ပြတာဝေဖန်တာမရှိပါဘူးတဲ့ပြီးတော့ဒီပြည်သူရဲ့ထောက်ခံမှုယုံကြည်မှုအားနည်းလာပြီးတော့အမှန်တရားအတွက်ဝန်ထမ်းကောင်းတွေလည်းအားကိုးရမယ်ဖြစ်ပြီးတော့ယနေ့အထိအကျင့်ပြက်လက်စားမှုရဲ့အောက်ကနေမလွတ်နိုင်ပါတဲ့အစိုးဆုံးဌာနကိုပြောစရာမလိုတော့ရအောင်ပဲတရားရေးဌာနရဲ့အကောက်ခွန်လူဝင်မှုကြီးကြပ်ရေးစီပင်သားရာမြေစရင်အမျက်ခွန်မော်တော်ယာဉ်မာတာထဒီကညာနာစတဲ့အကြီးစားဌာနတွေကအောက်ခြေဝန်ထမ်းယုံအားလုံးမှာအာဏာတွေနဲ့ချင်းချောက်ပြီးတော့မပြတ်မကွက်အထက်လူကြီးတွေအတွက်လာစဉ်ပုံမှန်ရန်ပုံငွေရှာပေးနေရတဲ့ဝန်ထမ်းတွေရှိတယ်တဲ့မရှိတဲ့အမှုကိုရှိအောင်လို့လှုပ်ကြံပြီးတော့ငွေရှာပေးနေကြရတာပါတဲ့ဒါကြောင့်လဲမြန်မာနိုင်ငံမှာအချင်းပြက်လက်စားမှုတွေကိုပပျောက်ဖို့နဲ့ပြည်သူတွေရဲ့လုံခြုံမှုကာကွယ်နိုင်မှုအတွက်တရားဥပဒေစိုးမိုးဖို့ပြောဆိုလုပ်ပိုင်ခွင့်အများဆုံးရှိတဲ့ပြည်သူအစိုးရကနေပြီးတော့ဒီလိုမျိုးမကောင်းတဲ့လုပ်ရမှန်သမျှကိုရဲရဲဝုံဝုံပြောဆိုထောက်ပြပြီးတော့မှန်မှန်ကန်ကန်မြန်မြန်ဆန်ဆန်အရေးယူပေးစေလိုပါတယ်တဲ့ကြည်မောင်ဝင်းဆိုတဲ့အကောင့်ကတော့ကျွန်တော်အခုဆိုရင်အသက်ကြီးပါပြီတဲ့ငငယ်လေးတွေက NND ကိုထောက်ခံခဲ့တာပါတဲ့အခုတော့မကြိုက်ချင်သလိုဖြစ်လာပါပြီတဲ့ဥပဒေစိုးမိုးမှုအားနည်းတယ်ဆုံးဖြတ်ချက်မပြတ်သားဘူးတပြေးညီမရှိဘူးအခုအကြမ်းတိုက်ဖြတ်ရေးမှာလဲစစ်တပ်မပါတဲ့ဥပဒေဖြစ်နေတယ်တဲ့စစ်တပ်ဆိုရင်သူတို့ဘာမှမလုပ်ရဲဘူးတဲ့ဒါကြောင့်မလို့အစိုးရနာမည်ပြတ်နေရပြီလို့ကျွန်တော်ထင်ပါတယ်ဆိုပြီးရေးထားပါတယ်ကိုအောင်လင်းဦးရေဟုတ်ကဲ့ဒါကတော့ကျွန်တော်တို့ Facebook ကမှတ်ချက်တွေဖြစ်ပါတယ်ဆိုတော့သူတို့မှတ်ချက်တွေမှာဒီအကြမ်းလိုက်စားမှုတိုက်ဖြတ်ရင်းနဲ့ပတ်သက်လို့ဒီထင်သာမြင်သာကိစ္စတွေရှိနေပေမဲ့အရေးမကြီးဘူးပဲရှိနေတယ်ဆိုပြီးတော့သူတို့ထောက်ပြတာရှိပါတယ်ဆိုတော့ဒါနဲ့ပတ်သက်လို့ကိုတရားသွေးကိုကျွန်တော်မေးချင်ပါတယ်ဒီ NLD ဆိုရအကြမ်းလိုက်စားမှုတိုက်ဖြတ်ရင်းမှာဒီလိုထင်သာမြင်သာကိစ္စရေးမှာအရေးမကြီးနိုင်ပဲဖြစ်နေတာရောအားနည်းချက်တစ်ခုလို့ဖြစ်နေတယ်ပါခင်ဗျာဟုတ်တယ်ကြာဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီ NLD ဆိုရကတကယ်ကိုလက်လက်ဆက်ဆက်နိုင်ငံရေးအစိုးရဖြစ်တယ်ကြာဆိုတော့ဒီကျွန်တော်တို့ဘီရိုကရက်တစ်မက်ကနီဇမ်မှာရှိနေတဲ့ပြဿနာတွေကိုသူကဟိုကောင်းကောင်းရေးချက်ကြာအဲ့ဒါနဲ့ဆက်ဆိုင်နာမလဲတာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုကံရမှမသိဖြစ်နေတာဒါကြောင့်လည်းဟိုဟိုကျွန်တော်ပထမတင်ကြခဲ့သလိုပဲအတိုင်းစားတွေတစ်ဆင့်သူကပြဿနာတွေကိုဟိုစောင့်ကြည့်နေတဲ့သဘောအတိုင်းစားတွေတစ်ဆင့်ပြဿနာတွေကိုရှာဖွေနေတဲ့သဘောရှိတယ်အဲ့ဒါကမလုံလောက်တဲ့အပြင်ဟိုကျွန်တော်တို့တစ်သက်ကျွန်တော်တို့ဒီလုပ်နေတဲ့လူတွေကိုဟိုနယ်ပယ်တစ်ခုထားပြီးတော့
ဟိုတော့ရအတိုင်းမခံအောင်လုပ်ဆိုတဲ့သဘောမျိုးကျွန်တော်တို့ဟိုမိဘအဖွဲ့ပြပြီးတော့အဲဒီဂျန်တာတို့လည်းဖြစ်နေတာပေါ့နော်ဆိုတော့ဒါကဟိုလုပ်ချင်တယ်အဲအတွက်အနေနဲ့ဒီဂရင်းဂျာဗာမန့်ဆိုတာကျွန်တော်တို့ဒီဟိုအမေရိကန်တန်းစီနဲ့ဆိုရတော့လက်ပေးလိုက်ယူပေးချင်အောင်ဟိုလုပ်တဲ့အဆိုရတွေတော့ဖြစ်နေတယ်တော်တော်လုပ်ဖို့လုပ်ထုတ်လို့ဒီတိုင်းမှာအားနည်းပြည့်စီတယ်နောက်တစ်
ตัวอะไรสักตัวแต่เนี่ยสักตัวเดี๋ยวนี้สักตัวเดี๋ยวก็มาคิดว่าคู่ได้ได้เดี๋ยวเราต้องจะเก็บอุ้งเรามาจีบอะไรทำอะไรทุกอย่างต้องเช็คมีอะไรดีได้ไหมเนี่ยฮัลโหลคุยดีฮัลโหลแต่ยังเนี่ยคุยดีเลยเนี่ยอะไรด้วยก็ตัวเราดูเออเสียงเสียงเสียงอะไรดีแล้วก็เปลี่ยนเสียงมาฮัลโหลอุ้งตัวเราดีก็ไปเจ้าตัวเราดูทำอยู่ได้ไหมไอ้เชื่อเพราะเราทำอยู่ในกูไม่ใช่เอาบลู อยู่หาตาจะกันด้วยมาเลยฮะล่ะจรวดดีแต่ยังคนดีอารมณ์เนี่ยเป่าเนี่ยคนดีอารมณ์แต่เพื่อนนั่งยังสู้ดองคนดีอารมณ์ตั้งใจมาไม่เข้าใจเนี่ยเพราะจรวดดีเราได้ยินชัดเจนฮะล่ะอย่างพันลูกก็ได้ยินอารมณ์ตัวรู้เปล่าตัวหูเสียงว่าเสียงเป็นแบบนั้นเลยจรวดสักชีกันเนี่ยรู้ชีกันเนี่ยสักชีกันเนี่ยสักหนึ่งตาทุกคนก็ได้สักยี่ตัวนี้ ดูแลกิจการที่จะมาเนี่ยจ้าจรวดยอดเลยที่จะเนี่ยกิจการมาจรวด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 เต็มโมลีคนเดียวเลยจรวดเข้าเชื่อไปเรื่องอะไรก็จะกระชับไปทันทีเนี่ยจรวดเต็มเว้ยเว้ยนะเอามาดูเราได้สักทีอันนี้อะไรไม่ใช่ใช่ไหมส่งมาจรวดเราเสียเงินอันนี้ใช่ไหมแล้วทุกอันนี้เนี่ยจะเรียกว่าเป็นตัวเกิดดาวน์ยูวีเกิดกูยี่เป็นอะไรเนี่ยจรวดเว้ยนะห้องนี้ ดาวน์น้ำอะไรแบบนี้เลยคุณต้องไปวันที่นี้คุณต้องวันนี้ห้องนี้ดาวน์น้ำอะไรแบบนี้เลยคุณต้องไปวันที่นี้คุณต้องวันนี้ห้องนี้คุณต้องไปเช็คทัศน์เส้นทางของคุณเพื่อที่จะคุณต้องไลฟ์แมนดีกว่าคุณต้องโอเปอเรชั่นดีกว่าทำอะไรอย่างเงี้ยโอเคจริงๆเลยคุณต้องไปเลยเต็มมาเลยโอเคโอเคส่วนเสียอุตส่าห์เราเลยไม่ใช่ไหมยังเราที่กู้สวัสดีอะไรเลยสามุทัยเชียร์คอมเชนเราเพื่อสิ่งนี้เพื่อสิ่งที่เราสวยมาเลยโอ้ที่แค่อาณาเชียร์ดูมัน
ခွေးမရိုက်ခင်ခွေးရှင်နဲ့အကြီးရတယ်ဆိုတော့အနေထားပြောအများကြီးရောက်တာအဲ့ဒါမျိုးတွေကဖြစ်နေတယ်တကယ်ကတော့ကျွန်တော်တို့ကအဂရိလိုက်ဆိုင်နဲ့ပတ်သက်လို့ရှိရင်မျိုးစည်းမရှိတဲ့ဘယ်သူလူစုတို့ကျွန်တော်တို့ရေးယူရမယ်ဆိုအဲ့ဒီအနေထားမျိုးပေါ့ဗျာဒါသမရကင်တွယ်နိုင်ရမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ခွေးဝင်ချက်ဝင်ပုံမှာ50ကြီးနဲ့တရားဟုတ်တဲ့ကိုကာကြီးရသမရအထုတ်တဲ
ကျင့်ကြည့်ရင်ဒီနေ့ကျွန်တော်တို့ဖန်တီးရမယ်။ ရင်းရဲနိုင်တဲ့အနေအထားမျိုးကျွန်တော်တို့ဖန်တီးရမယ်။ဒါပေါ်စုကိုရှောင်းလိုက်တာတစ်ချောင်းရှိပေါ်စုကိုရှောင်းလိုက်ရ။သမရအောင်အနင်းထားတဲ့အာနာတွေဖြစ်တယ်။အဲ့ဒီအာနာတွေရဲရဲသုံးပြီးတော့ကျွန်တော်တို့ဒီလက်ပိတော်ယူမှုနှိမ်နေရမယ်။အဲ့တော့အဲ့ဒီခါမှလည်းဘယ်ဖွဲ့စည်းရမှာဝင်ပြီးဟာဒီတခိုးတွေကကျွန်တော်တို့ထဲမှာရေးမယူပါနဲ့လို့ပြောမပြောရဲပါဘူး။ဟုတ်ကဲ့ဥပဒေစိုးမိုး
ပြောဝင်ထက်အောင်ဆွဲပုဂ္ဂိုလ်ကကိုညံဝင်းအောင်ကျေးဇူးပြုပြီးဖျက်ပြပေးပါဦးခင်ဗျာကျွန်တော်ကပြောဝင်ထက်အောင်ပါမြန်မာနိုင်ငံမှာဆယ်စုနှစ်နဲ့ချီလို့ဖြစ်ပေါ်နေတဲ့အဂရိလိုက်စားမှုတွေလက်စားမှုတွေကအခုချိန်အထိကိုရှိနေသေးပါအဲ့လိုအဂရိလိုက်စားမှုလက်စားရခြင်းရဲ့အကြောင်းရင်းတွေကနိုင်ငံကဆင်းရဲတာကြောင့်မိသားစုအတွက်နေရေးထိုင်ရေးစားရေးတောက်ရေးအခြေအနေတွေအတွက်လုံလောက်တဲ့လ
yin suya, chinchin bia yin si suya lete gane san yin do, a gu yada, enedi suya lete maro, mia yi, dode, piangle, lani babi. Tamele bidu de jena ayao laon tito, mshi de bau, hurunga lu, potin yi de, loni da ro, mahodo bime, tita dizi, mminzi nesure, yamasa gavon lu, bebo ya, tanadai lulu maro, shini zeba. Twini miniare tanadi gu, piome suino, mia yi babe. Uma Joyin, Yindin Yetana Suvazu, Eluave Chatana di Male, Padibada, Nijarabe, Gulo, Labila Yumuri, Ponia Jinye, Diga, Jonyinga, Chamarade Sikandigo, Papia Durigo, Tiausua, Ye Eugen Machine, Labirago, Lekan Tadurigo, Tiausua, Ye Eugen, Machida Jau Pibare, Don Sansi, Biogazolo, Wunjiri Lasayan, Taune, Niame, Sure Dai, Tamarai Uimiga.
ကျွန်တော်တို့မြန်မာနိုင်ငံကြီးလဲအာဂဒီကင်းစင်တဲ့နိုင်ငံတနိုင်ငံဖြစ်လာနိုင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒါကျွန်တော်တို့ email နဲ့ paper ပြီး ဆွေးနွေးထားတဲ့ပုဂ္ဂိုလ်တူဝဲစာပါကျွန်တော်တို့ဒီလက်ပိလိုက်ယူမှုတွေနဲ့ပတ်သက်လို့ဒီကမ္ဘာတဝန်းအချင်းပြတ်ချဆမှုတွေနဲ့ပတ်သက်ပြီးစောင့်ကြည့်လေ့လာနေတဲ့ Transparency International ရဲ့နောက်ဆုံးအစီရင်ခံစာမှာဆိုရင်လဲကျွန်တော်မြန်မာနိုင်ငံအဆင့်နိုင်ငံပေါင်း180မှာအဆင့်130မှာရှိနေတယ်ဆိုပြီးဖော်ပြထားပါတယ်အရင်ကြီး တကယ်တော့ဒီတိုင်းပြည်တွေချမ်းသာတာနဲ့အများကြောဟာမှုတွေမျက်မျက်တာတာခံစားရတဲ့တိုင်းပြည်မျိုးတွေမှာတော့ဒီအားရလိုက်စားမှုတွေရောတာတွေ့ပါတယ်မြန်မာနိုင်ငံအခြေအနေမှာတော့လက်တတော်ချမ်းလက်မချမ်းသာကြောဟာရတာတွေကလည်းမျက်မျက်တာတာမရှိဘူးဆိုတော့အားရလိုက်စားမှုတွေပေါ်နေရလဲဖြစ်ပါတယ်ဆိုတော့ဟိုလက်တတော်အခြေအနေမှာကျွန်တော်တိုင်းပြည်ကလည်းမချမ်းသာဘူးကြောဟာမှုတွေကလည်းမျက်တာလာတဲ့အခြေအနေထိုင်ဆောင်
ကျွန်တော်ပြန်ပြီးတော့ဟိုကောက်ပါလိမ့်မယ်ဟိုအခုကျွန်တော်တို့ဒီအားလိုက်တိုက်ဆက်ကျွန်တော်တို့အားလိုက်တိုက်ကာမှုတိုက်ချက်ရေးပေါ့နော်အဖွဲ့ဖွဲ့ထားတယ်အဲ့အဖွဲ့ရဲ့ကျွန်တော်တို့တောက်ရှားဆောင်ရမ်းနိုင်မှုပေါ့နော်ဟိုပြည့်တယ်လေးဘုံတွေတူတူလုံနိုင်အောင်ကျွန်တော်တို့ဥပဒေပြဋ္ဌာန်းလေးဘုံတွေနောက်တစ်ခါကျွန်တော်တို့ဒီအစိုးရဘက်ကနေပြီးတော့ပေါ့နော်ကျွန်တော်တို့နားလည်
ก็เดี๋ยวเพื่อเพื่อไปเดี๋ยวเพื่อไปเล่นนี่เลยส่วนฮาริชิเลยแล้วก็ที่เราเรียนเจ้าอะไรเนาะเพื่อที่ได้มาจะเราดูอยู่ชาวพื้นที่ดูอยู่ตรงนั้นที่ดูอยู่จะเราเป็นยังไงมาเราเชื่อในเรื่องนี้ส่วนอ่ะพี่ลูกอ่ะแต่เราน่าท้อแล้วใช่ไหมแล้วก็เพื่อที่เรียนเรื่องนี้ทุกพ่อพี่เราเด็กเราตรงนั้นเรียนยังไงมาเราเชื่อเดี๋ยวเราดีเลยเชื่อในทางการบุรีตรงนี้ที่บ้านเชื่อในอะไรอาจารย์ท่านเล่นนี่จะด้วยแต่เราดู โอเปอเรชั่นนี่กูเล่าเรื่องวิวจริงๆหรือว่าเล่ากันไปโอ้ที่นั่นดีดีมากเลยจริงๆเราจะเล่าจ้าเลยครับโอ้เป็นยังกูพังเลยดีกว่าเป็นยังดีแล้วเดี๋ยวต้องมาสรุปสิ่งนี้สรุปสิ่งนี้แล้วก็พังเลยพังยังไงชาวพื้นที่กูเนี่ยวิจารณ์ดีดีด่าด่าจริงๆเราจะขายที่ที่เบ็ดวิ่งเนี่ยที่เบ็ดวิ่งเนี่ยเนี่ยว่าสามารถจริงๆเราดีดีกว่าที่ที่เราเนี่ยเนี่ยชิลล์เลยแล้วเป็นยังยังตัวที่เนี่ยมาเลยจะเชื่อไหมพาวเวอร์สูงนี่ไปเลย อุติยาตุอุติยันตังคุรันพาวันวีมาเชื่อยึดทรัพย์ปูเรตุวีเนตัวตาเชนีอาลงุเลทูเวชิสุติมาเลยคุณยาซีเซนดินซาดูกวางเลวเนตูทั่วโลกดูกุญยาวยาวโนดินซาบิเกเรสเนียนาเทลิไลซีเซงโกนาสิงเกียราพิบาลเชสเนียนาจันซีเซนีสมุตตะเขมารอดรีนจินจูโกมาตึงกีทักกาดเลตจอบยาบีวาเชน ยากุริยามาจุดยาอนาชิสงพกุพีพอพยาพิโสขยันเรียบบูจูจีเนอเมริกันตำราทรอนเนทรันโนอินจิโรตำรายงกามาเมเนตเอาจานิกามินิชิเซจาดุยสงสุนุยจาบาร์เอรินเอาตำราทรังอามยากุริยากาวสังกินจงอเนเชงเกปูมาจงลาเซเนนิดุยสงสุนุเมจาวอินจิโรตังเบมยาคิมเยมาตินทาวดีกูจีนยาเคบาร์เอไปเนนิมีเนียนปวนิจาร์เดตังเทียบเป็นเลบินเนจุนุปอมาเทียบเปกกาเซเยอินอาตุเชลาเรลอยากู American Kawai Hunji Jimetica, Weaver Lightlo, Letterlo Tess and Light to have paper winch and hang and we go change up for you in Pitta, Lupio Sulai Pare, Singapore Manis in Chimbare, Shangri La Dialogue Lo Corre, Kawai Sanya Sunu were drinking in Madi Lupio Sulai Dapche Pare. Runja Doka de Jatanako, two Lippi Jabo Indonesia Kawai Hunji got digging in Singapore Ma Chimpare, Ditari Longjo Yi Saya Nila Gan Shangri La Dialogue Madri Baby Sovare, Ruinja Doka de Pietanago, a true a lay baby Makai Drevu, so you know. Kuyate Pianja for Dre Islam, Sonya IS Apoga, Dilurigo, Susan Tuanine, Lutri Baby Sorapche Pare, Yamanang Andre, Champamurigani, Bangladesh Pago, Trapi Jaya Dure, Santa Aleo Tani Pianlame, so ye. Along with Pianle Lekambo, Yama Pekka, Sana Shibare, Lule, and Yota Lonjo Yi, Champi Poko, Piransu Yongwinji, Utan Tonga, Dikini Piosu, Dovarish. Trinjinjago, Matanki Taiga, Dinja Pigera, Piparish, Sanina, Season Tolu Yemuga, Kunyangwe on Pipare, Sabaisaya, Adapan Engineer Garo, Patrick Dia Piparish, Jamaga Sumoma, Dina by Season Ego Tower, you disappear at Pipare, Manasa Mana, Chowlaigani Kunai, Tolu Bime, the new name and I came view in Season Ego of Lido Mida, Nasali, Liz, and Asa Dine, Kleina Mida, Diakos, and Rugani, Tolu Bidwa Maps Piparish, View Ego Nato, that thing is added to Jesu, two Betty Shibarish. Thank you.
This program has come to you from the Voice of America, Washington.